အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်အခုဆိုနေရီမှာစစ်မှုထမ်းဖို့မဲနိုင်တော့ရက်ွက်လူကြီးနဲ့သူတို့အမျိုးတွေကြတော့မပေါဘူးတဲ့ဗျဘလို့ဘလူတွေတော့မှပြင်ဆက်လက်ဆန်နေတယ်လဲဆိုတော့စစ်မှုဘဏ်နဲ့ပတ်သက်ပြီးတော့ပြန်ဖောက်တဲ့ချရရင်တင်တန်းကာလာက6လအတွင်းပဲဖုံးမသုံးရဘူးတဲ့ပြန်ပြီးဆွဲထားတယ်လို့လှုပ်ထားတာဒီနေ့ခွဲပြီးရင်တော့ပြန်လွတ်မယ်ပေါ့ပြောတာပဲယုံစရာလားဗျာအပြန်လမ်းမရှိတဲ့မသားစကန်းကိုသွားနေရတာလေကြီးစားပြောတော့မှမယုံဘူးတသိန်းခွဲလာစားပေးမတဲ့ဝိုင်းစုခိုင်သိမ်းပါပဲမလောက်စရာတကွအမအောင်မရှိတာကရိုးကတမတ်ကိုပဇက်ထဲထည့်ပေးလိုက်သလိုမျိုးဖြစ်နေတဲ့လာစားစံတပိဖိုးတော့မှမရှိဘူးစစ်သားစုဆောင်ရေးလှုပ်ဆောင်မှုအစင်စင်ကိုလည်းကြည်အောင်ပထမနာမည်ကောက်မယ်ဒုတိယအိမ်အရောက်ဖြည့်ရမယ်ပုံစံစာရွက်ကိုပို့မယ်တတိယတော့ရုံးကိုစင့်ခေါ်မယ်ပေါ့သရုပ်ဒမဲနိုင်ရမယ်မဲပေါက်သူဒိုးပေါ့သေတွင်းကိုမဲမပေါက်သူတွေအတွက်လဲကံကောင်းလှပြီလို့လွပြီးကျုပ်ပြီလို့ထဲမနေနဲ့နောက်ဘက်ဆက်နိုင်အပတ်စဲမဲပေါက်အောင်၌မပေါက်မချင်း၌လက်စုံ၌မသေးမချင်း၌နေရမယ်ကိရကဖျားပွဲကဟောင်းစီတိုင်းអော်ទៅလိုမျိုးပေါ့ဗျာဘလာမပါကန့်ဆန်းမဲဟို့အရင်ကရွှေပြည်နဲ့တနခါကြော်ညာတယ်လို့ပဲဘလာမပါကန့်ဆန်းမဲတွေနေပေါ့လူတိုင်းမရမရှိရလေအောင်စေနာဘလာဘွားနဲ့ကိုလှုပ်ပေးနေကြတာတေရင်းနဲ့ခုံချဖို့အရေးမဲဖောက်စနစ်နဲ့လှုပ်ပေးနေတယ်မဲဖောက်စနစ်ကလည်းအတော်ကြိုက်ကြတဲ့သူတွေအခုမှမဟုတ်ဘူးမဲဖောက်စနစ်ကိုဟို့အရင်ကလှုပ်ခဲ့ကြတာလေဒါပေမဲ့ပြောင်းပြန်တော့ဖြစ်သွားတယ်ဟိုရင်တော့ဆိုရင်ဖုံစင်ကတ်တွေမဲနိုင်တော့ကရက်ွက်လူကြီးနဲ့သူ့မျိုးတွေပဲပေါက်ကြတာအဲကိုဗစ်ကာလမှာထောက်ပံ့ကြီးတွေမဲဖောက်လုံကြတော့လေသူ့အမျိုးတွေပဲရသွားကြတယ်အခုကြလူကြီးတွေအမျိုးတွေမပေါက်ပဲပြည်သူလူငယ်တွေပဲပေါက်နေကြတယ်ဒါတည်းမဟုတ်သေးဘူးလို့မဲဖောက်ခေါ်ဖို့လှုပ်တာတဲ့တက်တက်အဲလှုပ်တဲ့သူကတက်တက်ဂျားအောက်ဆိုင်ဆွဲတဲ့သူကရှိသေးတယ်မထေမသေးလုံးကိုပေါ်တာဆွဲတာဟိုတလောကရန်ကုန်မရန်ကုန်မှာလူလေးယောက်ကိုဖမ်းခေါ်သွားတာမျိုးစသည်စသည်တွေပေါ့ဒါတွေလို့လို့ပြည်သူကညိုညင်နေတာတောင်မှမှုမယ်မထင်နဲ့လူကြီးကန့်ကွက်လဲဆွတ်လုံးမဲ့သူတွေတမိုင်းတော်မှာတာရကဖြစ်ရည်ရှိခဲ့ပြီဩဒီနေ့တမျိုးမယိုးဘူးတလားခင်ဗျားတို့ဒီ social network မှာရောTikTok မှာရော Facebook မှာရောဘာမှကိုကျွန်တော်တို့နားမလည်နိုင်တော့ဘူးပေါ့နော်။ဘာလဲ?ဒူးကျုပ်ဘူးကျုပ်စိုးဝင်းခြေထောက်နှစ်ဖက်ဖျက်ရတယ်ဟုတ်လား။ဘာ?တိုင်းယုံလေးကို PDF က drone ဘုံကျဲတယ် drone ဘုံကျဲတယ်ဟုတ်လား။ခမားဗျာမြန်မာနိုင်ငံရဲ့ဒုတိယအကြီးဆုံးဒူးကျုပ်ဦးစိုးဝင်းကိုသူရှိတဲ့နေရာကိုဒရုန်းဘုံကျဲလို့လွယ်မလားစဉ်းစားလေခင်ဗျားတို့အုံတော့မရှိဘူးလားခင်ဗျားတို့မြန်မာပြည်သူလူထုကိုခင်ဗျားတို့ကျွန်တော်အားရခင်ဗျားတို့ကထမင်းစားပြီးထမင်းအသိမရှိဘူးထမင်းစားပြီးတော့မှလေဖင်ကနေစွန့်လိုက်တဲ့မစင်အစင်ပဲစောက်စင်ရှိတယ်နော်ဇော်မဲလုံးဖမ်းမြန်ပြီဆိုရင်ခင်ဗျားတို့ပြောတယ်ဟာဇော်မဲလုံးဖမ်းဇော်မဲလုံးဖမ်းဗကြိုးဇော်မဲလုံးကိုလေခင်ဗျားတို့ကနော်ခင်ဗျားတို့မတရားနဲ့လွန်လွန်သွားရင်ခင်ဗျားတို့သူများလိန်နာညာတာကိုခံရတဲ့ဟိုကခင်ဗျားတို့ရဲ့မွေးရပါကြက်မပြေတယ်ကြုတ်ပြောခဲ့ပါတယ်မြန်မာနိုင်ငံအခုကမွေးရပါ80ရာခိုင်နှုန်းမဟုတ်ဘူး100ရာခိုင်နှုန်းမှ90ရာခိုင်နှုန်းလည်းမဟုတ်တော့80 90ရာခိုင်နှုန်းကကြက်မပြေတော့ဘူးနော်ဖြစ်နိုင်လားမဖြစ်နိုင်ဘူးလားခင်ဗျားတို့စဉ်းစားလေဟမ်ဒီနေမျိုးစဉ်ဆိုတဲ့ကောင်ကအမှန်တိုင်းပြောမယ်သူပေးနေတဲ့သတင်းတွေကစောက်ပေါ်သတင်းတွေပါလို့တိလာတဖက်လက်နဲ့ဝန်ခံနေတာအဲ့ကောင်တက်မတော်ကဒလန်ကောင်ထောင်းအားထွက်လာတဲ့ကအဲ့ကောင်ကိုလွတ်ပေးလိုက်တာတိလာကျန်သူကတော့ပြန်ပြောမှာပေါ့သူကတော့ဒါအကြောင်းဘာညာနဲ့ခစ်တဲ့တို့မြစီမာတို့အေယာတို့ဖြစ်အောင်လို့သူပြောမှာလေဒါမဲ့တဖက်မှာကတော့အဘရကျွန်တော်ပြောတဲ့အရာတွေကတကယ်မှမဟုတ်တာမြမပြေငပိန်းနေဒီလိုလေယူအောင်ဒါမှမဟုတ်တည့်ရမလားအဲဟိုခစ်တဲ့မီဒီယာတို့ဘာလို့ခွက်ခေါက်လို့စောက်ရှက်ကွဲအောင်ပြောတာလေခင်ဗျားတို့အချင်းချင်းကာကာတေခိုင်းနေတဲ့ဦးတန်းရွှေမတေဘူး
ဥသိန်းစိန်လည်းမသိဘူးဥခင်ညွန်လည်းမသိဘူးဥမယောင်လည်းမသိဘူးဘိုးချုပ်ဆိုးဝင်းလည်းခြေတော်မပြတ်ဘူးဇော်ဖုံးဝင်းလည်းမသိဘူးသမင်းစားရင်သမင်းနဲ့အသည့်နဲ့သမင်းစားတဲ့အသည့်တရားနဲ့ဉာဏ်ပညာနဲ့အုံနောက်နဲ့အတွေးခေါ်နဲ့စင်စားချင်းချင်းသုံးသက်နိုင်တဲ့လူသားတွေဖြစ်ပါစေလို့ကျွန်တော်ဆုတောင်းပေးတယ်ခင်ဗျားတို့ကသမင်းစားပြီးတော့မှဖင်ထဲကနေစွန့်လိုက်တဲ့မစင်စောက်စင်ပဲရှိတယ်ဘိုးချုပ်စိုးဝင်းနေတဲ့နေရာကိုဘုံကျဲဖို့ဆိုတာဖြစ်နိုင်လားဟမ်ဒါလောက်ဂျမ်းမာတွေနဲ့ဟမ်မင်းတို့နေပြီးတော့သွားလောက်တယ်မလားမင်းတို့အမျိုးမျိုးအာဖော်လေးနဲ့လှုပ်လာတဲ့ဟိုဟာလေးကာမီကာစီလေးကိုကြောက်တယ်လို့ပါတော့မင်းတို့အခုဖော်ဖြစ်သွားပြန်ပြီဟမ်မင်းတို့အလူခံခွက်ခေါက်တောင်းစားတွေနော်မိမဆုံးမဖာမဆုံးမဖာတယ်မနဲ့ဝရံပြင်းနဲ့လုံးဝေးထားတဲ့ကောင်တွေကပြောတော့မင်းတို့ကယုံပြီးရင်တိုင်းပြည်ကိုဖျက်နှစ်ခွန်ကားလဲအေးဆေးပဲငြိမ်ချက်ကလန်ထွက်နေတယ်โอเคမင်္ဂလာပါမျိုးတို့ရေအကိနေပြီးဈာကာလာဥချုပ်ရေးအဖွဲ့ကနေပြီးတော့ဂျင်နာတက်ထုတ်တယ်သူတို့ဒေါ်လာရေးတက်ဖွဲ့တွေနဲ့တဲ့ကြားပြည်နယ်ရေ90ရာခိုင်နှုန်းကိုထိထုတ်ထားနိုင်ပါပြီတဲ့ဆိုတော့ကကျန်းပြည်နယ်95ရာခိုင်နှုန်းကိုသူတို့ဒေါ်လာရေးတက်ဖွဲ့လို့အမိခံထားတဲ့အကြက်ဖက်တောင်းကျန်းသူတွေကထိချုပ်ထားနိုင်ပြီဆိုလို့ရှိရင်နောက်မှာအဲ့ဒီကျန်းပြည်နယ်တွေကိုလက်နက်ကြီးပဲကြကြလက်နက်သေးပဲကြကြတမတော်ကလင်းရင်နဲ့ပဲပုံချဲချဲဒါဟာအကြက်ဖက်သမားတွေတရှိလို့အကြက်ဖက်သမားတရှိရာနေရာကိုအကြက်ဖက်ဘုံနှိမ်လေးလာလာလာဖြစ်တယ်ထပ်ပြီးပြောမယ်နော်ကြားပြည်နယ်90ရာခိုင်နှုန်းကိုကြားပြည်နယ်90ရာခိုင်နှုန်းကိုထိထုတ်ထားပြီးလို့ကြေညာထားတာဖြစ်တဲ့အတွက်နောက်မှာကြားပြည်နယ်ထဲမှာဘာပဲဖြစ်ပြီးဘယ်သူပဲတည်တည်ဘလို့ပဲလက်နဲ့ကြီးပဲကြာကြာဘလို့ပဲလေရင်နဲ့ဘုံချဲချဲခမားတို့ဗဇက်ကအပြစ်မဲ့ရက်သားပြည်သူတွေဆိုတဲ့စကားကိုမသုံးမိစေနဲ့ခမားတို့ပြည်ဖြတ်မီဒီယာတွေအနေနဲ့ကစစ်ကောင်စီကလက်နဲ့ဟိုတိုက်ပွဲမရှိပဲလက်နဲ့ကြီးနဲ့လာပစ်တယ်တိုက်ပွဲမရှိပဲလေရင်နဲ့ဘုံချဲချဲဆိုတဲ့ကလေးကကြစ်စကားကိုခမားတို့မပြောနဲ့တဘုံလက်ခံသောရွာတဘုံရွာမှန်သမျှထိရောက်စွာချိန်မုံရမယ်တဘုံလက်ခံတဲ့မြို့တဘုံမြို့မှန်သမျှထိရောက်စွာချိန်မုံရမယ်စစ်တပ်မှာကကျင့်ဝတ်60မှာအတီးလင်းပါပေးတာစစ်မြေပြင်မှာရန်သူကိုနေလို့မိလို့ရင်ရမယ်ရန်သူကိုရန်သူလို့သဘောထားရမယ်ဒါကြောင့်မလို့ကြားပြည်နေတဲ့မှာနော်ဘာတည်င်းမဲကြာကြာဘာပဲလို့လို့ဒါဟာအကြမ်းဖက်သမားတွေတရှိနေလို့နှိမ်နင်းမှုလုပ်တယ်လို့ဆိုတဲ့သဘောညာသဘောပေါက်ထားရမယ်ဒီညမှာဟာပြည်သူဆိုတာကနေရသားကိုကြောက်ရတာပဲဟုတ်တယ်ကျမလက်ခံပေးလို့ရတယ်ပြည်သူတွေကနေရသားကိုကြောက်ရတယ်သို့တော့ပြည်သူမှန်လို့ရှိရင်အကြက်ဖက်မှုကိုအားပေးလို့မရဘူးပြည်သူစစ်မှန်လို့ရှိရင်နိုင်ငံတော်ပုံကံမှုကိုလက်နက်ကိုင်ပုံကံမှုနိုင်ငံတော်ဖျက်မှုကိုအားပေးအားမြောက်လို့လို့မရဘူးအဲလိုအားပေးအားမြောက်လို့လို့ရှိရင်ကြံ့ရပါပဲအခုလက်ရှိမနေ့ကဆိုလို့ရှိရင်မြောက်ပြည်မြို့မှာမြောက်ပြည်မြို့ခံပြည်သူတို့ချို့နဲ့စစ်ဆောင်ပြည်သူတွေသူတို့မိမိတို့အဲမွေးရမြေဒေသမှာတိုက်ပွဲတွေဖြစ်လို့စစ်ပွဲမရှိရဲ့မြောက်ဝတီကိုလာပြီးစစ်ဆောင်နေရခြင်းရနေပြီးအခုမြောက်ပြည်မှာတိုက်ပွဲတွေဖြစ်တော့အေးချမ်းစွာနေလို့တဲ့အတွက်မြောက်ပြည်မြို့ကိုစစ်မဲ့ဆောင်လုပ်ဖို့မြောက်ပြည်မှာစစ်မွေးမမွေးဖို့ဆိုပြီးတော့အရက်သားပြည်သူတွေကတောင်းဆိုတယ်လက်နက်ကင်အဖွဲ့အစည်းအားလုံးကိုလက်နက်ကင်တိုက်နေတဲ့လူတွေအားလုံးကိုတောင်းဆိုတာဒါဆိုရင်ကြားပြည်နယ်မှာရှိတဲ့ကြားလူမျိုးတွေအနေနဲ့ကလည်းပဲမိမိဒေသကိုအခု90ရာခိုင်နှုန်းကိုထိရောက်ထားပြီလို့ပြောတယ်။ယခုနိုင်ငံရေးဖြစ်စဉ်မှာပြမဆုံးတော်လန်ရေးဆိုပြီးတော့ရဲစခန်းကိုတင်းခဲ့တာကြားမိုးပြဲရဲစခန်းကိုလာပြီးတော့တိုက်ခဲ့တာကြားပြည်နယ်။သို့တော့ဒီနေ့ဒီချိန်ထိကြားပြည်နယ်မြို့တော်လွိုင်းကုန်ကိုမစိုးထားနဲ့မိုးပြဲဖဲကုန်ဘယ်မြို့ကိုမှသူတို့အုပ်ချုပ်ရေးရန်တရာမတီးဆောက်နိုင်တယ်လို့အဲ့ဒီသူတို့တိုက်ပွဲဖို့ဆောင်ရမြို့သိမ်းတိုက်ပွဲလို့လောက်ရဒေတာတန်းကဘယ်ပြည်သူကမှအေးချမ်းစွာမနေရဘူးအဲ့ဒီစစ်မီးကြရဒေတာမှာရှိတဲ့ပြည်သူမှန်သမျှဟာအိုးမဲအိမ်မဲနဲ့စစ်ပေးဆောင်ဘဝမှာပြေးရတာ၃နှစ်ကြာသွားပြီဒါကြောင့်မို့လို့ DPP လို့ပြည်ဖက်မီဒီယာတွေမှာ RFA လို့ပြည်ဖက်မီဒီယာတွေမှာနှိမ့်စင်တဲ့ပြောတယ်ဟာကရင်နီကရင်နီပြည်တယ်မှာပြည်သူတွေဆက်ဆောင်ပြည်သူတွေထမင်းငန်းနေပါတယ်ကရင်နီပြည်နယ်မှာတောက်သုံးရည်ဘယ်လိုရှားပါနေပါလဲစေးဝါးတွေဘယ်လိုရှားပါနေပါလဲစစ်တပ်ကလက်နက်ကြီးတွေနဲ့လာပစ်လို့ပြည်သူတွေဘယ်လောက်တေပါတယ်ဆိုပြီးကလင်ကကြစ်စကားတွေနှိမ့်စင်နေများကြားနေရတာဖြစ်တယ်။နော်။ကြားပြည်နယ်တပြည်နယ်လုံးမှာလူကြီး၄သိန်းပဲရှိတပြည်နယ်လုံးတော့အဲ့ဒီ၄သိန်းမှာကရင်နီရောခင်ဗျားတို့ပြောတဲ့ကြားရောကရင်ရောပထောင်ရောလူမျိုးစုံအကုန်ပါတယ်အကုန်ပေါင်းမှာ၄သိန်းအဲ့ဒီ၄သိန်းမှာလက်ရှိစစ်ပေးရှောင်ရတဲ့လူက၃သိန်းရှိတယ်စစ်ပေးရှောင်နေဆိုတာမိမိရဲ့
โอ้ไอ้เนี่ยได้ตาเลยส่งความไม่มีไม่ตาสูนเนี่ยไม่รู้ก็พาดเอาไว้เนี่ยเป็นเนี่ยเต็มไม่ติดงั้นไปรอเต็มมาละแต่แค่มีเต็มมาละเป็นลูกปงนั่นเนี่ยเต็มยังไม่ติดเป็นเนี่ยงั้นจะเล่นจะเล่นปีเนี่ยเลยรู้ว่าต้องเล่นสิโซโลชันก็ปีเนี่ยก็เป็นแค่ดีเลยจะพาอาเป๋อเขมรู้เล็กขนาดละปีดูเรื่องมาเยอะเช่นเดียสิจะพามุกุเล่มขันบุเขมรู้รู้ว่าเด เนาะสรุปที่พี่เนี่ยเรามาลุยเรื่องสิไอ้เรื่องมาตรงนี้ก็เสพเฉียงเลยสรุปมีคนเนี่ยสุดที่คู่เจนสิไล่ไม่สวยอุ้มมาพรามมีคนเนี่ยสุดอุ้มมาเกี่ยมมีคนเนี่ยสุดมีคนเนี่ยสุดที่สู้เจนสิมาลุยอย่างต่างกันเลยไม่ใช่ไอ้ที่ต่างกันเลยไม่ใช่เลยลุยมีคนเนี่ยสุดที่นี่นะก็แต่พวกเรื่องกูเนาะซึ่งไม่พิบาลุยเฉียงอารมณ์แบบลุยอยู่ตรงว่าไม่สุราบุไม่ตีเป็นเนี่ยจะพามุ่งเรื่องกูลุยลุยบ้าอ้าเป็นเนี่ยไม่สวยที่บางส
ไปเราสู้ทีนี้ที่เชียงที่เราไม่ได้ไม่เรามาเลยมาได้ไหนมาได้ไหนมาเอาช่วงไหนนะปีนี้ตัวคู่ลงกูได้ผู้สู้ละอันนี้สงหาน้าเซนี่ละน้าเนี่ยเซนละขมิ้นรู้กูเล่นในไก่นี่เลยไปเขาสั่งกูมาอามาแข่งจะมาเป็นไหนน้าตรงนี้ด้วยบางรู้กันที่ปีนี้ตัวคู่ลงเอเจนต์สู้เอาช่วงไหนมาปีดูเรื่องอารมณ์มิมินี่ยังกูเปลี่ยนละไหนอ่ะนกูมูลาเทปโมกังปนเนี่ยไงตัวคู่ยาสียามไม่สู้ไปตัวมาอามาแข่งจะมาเป็นไหนสุดอ่ะน้องอันเนี่ยน้องเซนเนี่ยน้องเนี่ยเสียเดือนได้บ่ได้พิลูเชนเอริต้องกันอะไรไม่ใช่หรือลูยี่ยาลูมิโอต้องเปล่ากันมือพิลูเลยทีแรกข้าจะมาหาสุดแต่ก็ลูมิโอต้องตั้งในบ้านส่วนสักเขาขมิ้นอารมณ์มังกูจานเลยขมิ้นอารมณ์มิโอหน่วยสูดีมิโอเปลี่ยนใจแต่ขมิ้นอารมณ์เขียนเลยไหมท่ากูตัวพ่อป้าพูดลูอ่ะเด็กเนาะขมิ้นอารมณ์เชื่อมาพิเกเรกูเชื่อมีเนี่ยวัดจีละประมาณตรงสุดเชื่อมาเลยท่านเดินท่านเดินมาสุดท้ายสักคนที่ตาตาเป็นยักษ์ตัวใหญ่ท่านเดินมีหน้ามาปีเดียดได้พูดในเช่นซีเดียดได้เข้ารู้สักคนที่ตาตาเป็นยักษ์ตัวใหญ่เมื่อท่านมาสุดท้ายก็สักคนที่เป็นยักษ์ตัวใหญ่ไปขอได้มีกูตอนนี้ได้พูดในกับพลุตีมาเลยบาร์เลยขมิ้นรู้อาอย่างวันตานี่จะเป็นมีอะไรมาพบยาจ่ายอ่ะกูท่านเดินมีจีฮะเลี้ยงแก่ตัวสี่เลี้ยงแก่ตัวแต่ไม่รู้มีหลังเปล่าจ้าเปล่าบ่บัวพี่ตัวเดียวไม่ได้แต่ไม่รู้มาเป็นเช่นปีตัวก็มาไม่เนียนไปเนี่ยโอ้แม่เองไปเนี่ยปีนี้อะไรไม่เปล่าจีดีตาพี่ตัวเลยใช่มาเนี่ยมูนาเลยใช่สุดหรอกแก่ปีเนี่ยมาชีเด็กแก่เลยก็ยังขายปีเนี่ยมาชีเด็กยังขายนี่ก็มารู้กันเออท้าแก่เนี่ยเออก็ไหนเนี่ยปีเป็นสักก็เออก็ไหนเนี่ยปีเปลี่ยวเปลี่ยวชะตาดีก็ยังงงอยู่เรื่องมาลาบีปีหลังนี่จ้ายังงงอยู่เรื่องมายังขายเนี่ยมีอาชีพละจ้าเนาะสรุปว่ามีมีเดียวกันไม่เป็นสิ่งเดียวกันส่วนใหญ่มีอะไรก็ปีดูเรื่องก็ตัวก็ยับปีดูเรื่อง